Hello, အားလုံးပဲမင်္ဂလာပါဘူဘောမန်ချန်ကနေကြိုဆိုပါရစေ။ကျွန်တော်တို့ဒီထဲမှာတော့ Slovakia နဲ့ Ukraine ပွဲစဉ်ရဲ့ပိုလန်နဲ့ Austria ပွဲစဉ်နှစ်ပွဲကိုကျွန်တော်တို့ဆွေးနွေးသွားပါမယ်။နောက်ဗီဒီယိုမှာတော့ကျွန်တော်တို့သာတကယ်စိတ်ဝင်စားဖို့ကောင်းမဲ့ Netherlands နဲ့ပြင်သစ်ပွဲကိုလည်းကျွန်တော်တို့သာပြောသွားကြပါမယ်။ဆိုတော့ပထမဆုံးအနေနဲ့တော့ဒါ Slovakia နဲ့ Ukraine ရဲ့ပွဲပေါ့။ဒီပွဲကတော့ကျွန်တော်တို့ဒီအုပ်စု E ကစိတ်ဝင်စားဖို့ကောင်းတယ်။ဘာလို့လဲဆိုတော့ဒီအုပ်စုမှာအခြေအနေသိပ်ကောင်းမယ်လို့မထင်တဲ့ထင်မှားတဲ့နှစ်သင်းစလုံးကအဆင့်တင့်တဲ့နှစ်မှာရှိနေတယ်။ Romania ဆိုလို့ရှိရင်လည်းတန်ပြန်နေကောင်းကောင်းနဲ့ Ukraine လိုအသင်းမျိုးကို5ပြတ်3ဂိုးပြတ်နဲ့နိုင်ပြီးတော့အဆင့်တင့်မှာရပ်တည်ထားတာ။ Slovakia ကလည်းပဲ Belgium လိုမျိုးကျွန်တော်တို့ပေါ့နော်။ဒါဒီအုပ်စုကနေပြီးတော့တာတာရရတက်မယ်လို့ရေပန်းစားနေတဲ့အသင်းကို 1-0 ဆိုတဲ့ရလဒ်နဲ့တကယ်ကောင်းအောင်ကစားပြီးတော့သူတို့တွေကလည်းသုံးမှတ်ရထားတာဆိုတော့ရေပန်းစားသုံးနှစ်သင်းဖြစ်တဲ့ Ukraine နဲ့ Belgium ကတမှတ်မှန်ကျွန်တော်မရသေးဘူးနော်ဆိုတော့ဒါကတက်ကြောက်ဒီအုပ်စုကစိတ်ဝင်စားဖို့ကောင်းနေပြောတာသူတို့ပြင်တော့ Slovakia နဲ့ဒီ Ukraine တို့တွေ့မဲ့ပွဲမှာတကယ်လို့ Slovakia ကဒီပွဲမှာနိုင်အောင်ဆော့နိုင်မယ်ဆိုလို့ရှိရင် Round of 16ကသူတို့အတွက်တည်ကြသွားပြီပေါ့ဗျာ Ukraine ကတော့တကယ်လို့သူတို့နိုင်အောင်ဆော့နိုင်မယ်ဆိုလို့ရှိရင်တော့အတိုင်းအတာတစ်ခုညှို့လင့်ချက်အများကြီးကျွန်တော်ရှိတယ်ဘာကြောင့် Slovakia အနေနဲ့ဒါဒီပွဲမှာသူတို့နိုင်အောင်ဆော့ပြဿနာက Slovakia ကဒီပွဲမှာကျွန်တော်ပေါ့နော်နိုင်ပွဲရဖို့အတွက်အလေးပေးခြင်းက 26% ပဲရှိတယ်ခံထားရတာ Ukraine ဟာ 45% ညကျွန်တော်ရှိတယ်ဆိုတော့ Slovakia အနေနဲ့ Germany နဲ့ပွဲတော့ကလိုမျိုး performance ကောင်းကောင်းထိရောက်တဲ့ performance ကောင်းကောင်းကိုသူတို့ဆက်ပြီးတော့ဆော့ပြနိုင်အောင်မလားဒါပဲကျွန်တော်ကြည့်ရမယ် Ukraine ကတော့ကျွန်တော်ဒီ Romania ကို 3-0 နဲ့ရှုံးနိမ့်ခဲ့တဲ့ပွဲမှာဘောလုံးကင်ထားတာကလွင်ရင်ဘာတန်ပြန်မှလည်းသူတို့မထိန်းနိုင်ဘူးတော့ဒီမြဘက်က threat တွေလည်းဘာမှရက်တက်နိုင်ဆိုရင်ကျွန်တော်ရှိခဲ့တဲ့နေရာမှာမပါဘူး။ဒါကြောင့်ကျွန်တော်ဒီပွဲမှာတော့ Ukraine ကဘာလို့ပို့ပြီးတော့ထိရောက်မှုတွေကျွန်တော်ရှိလာအောင်ကစားရမယ်။ဒါပေမဲ့ Slovakia ကဒုက္ခကောင်းကောင်းပေးလာနိုင်လိမ့်မယ်လို့တော့ကျွန်တော်ယူဆတယ်။တော့ဘာကြောင့်လဲဆိုတော့ကျွန်တော်တို့အနေနဲ့ Belgium လိုအသင်းမျိုးကိုကျွန်တော်အနိုင်ယူထားတယ်ဆိုလို့ရှင်ဒီပွဲကလည်းတို့အတွက်တော်တော်ကြီးကိုအချိန်ကြီးကောင်းအောင်ကစားနိုင်မှာပါ။အခုရှိတာကတော့တို့ပေါ့နော်ဒါထိရောက်မှုတွေရှိအောင်ကစားရမှာပေါ့ဗျာ။နောက်တန်းမှာဆိုလို့ရှင်လည်းပဲတို့ရဲ့နောက်တန်း၄ယောက်မှာချစ်လက်မှုတွေကျွန်တော်ပြနိုင်တယ်ပြလို့ရှိရင်ကွင်းလယ်မှာဆိုလို့ရှိရင်လည်းတကယ်ကိုဘယ်လိုပြောမလဲပြိုင်ပွဲရဲ့ threat တွေကိုတော့ချက်ရက်တန်နိုင်စွမ်းရှိတဲ့ကစားမတချို့ရှိတယ်ပေါ့အဲ့ဒီတော့ကကစားသွားခဲ့တဲ့ပွဲမှာဆိုလို့ရှိရင် Belgium နဲ့ပုံမှာသူတော်တော်ကိုကျွန်တော်တို့အချိန်ကြီးကောင်းခဲ့တာပါ။အဲအဲ့မှာလည်း Belgium ရဲ့ဘက်ကတော့ဗျာတကယ်ကောင်းတဲ့ chance တွေသာတွင်းနိုင်ခဲ့မယ်ဆိုလို့ရှိရင်တော့ဒီအဲ့ပွဲကိုနိုင်ကောင်းနိုင်ခဲ့မှာပေါ့။ဆိုတော့ Slovakia ကအမြဲတမ်းတအားကြီးကြစ်လက်နေတာမျိုးတော့မဟုတ်ဘူး။သို့တော့ဒီရည်ချင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုပြောမလဲဒီ Ukraine ကိုတော့သူတို့တွေကောင်းကောင်းဒုက္ခပေးနိုင်တယ်မှာပါမယ်လို့ကျွန်တော်ထင်တယ်နော်နေတော့တော့ဒိုင်းမဲ့လို့ပေါ့နော်ကျွန်တော် Ukraine ကတော့သူတို့အမှတ်လုံးဝလိုနေတာဖြစ်တဲ့အတွက်တော်ကြီးကိုယုံလာမှာပါဆိုတော့ကျွန်တော်ကတော့ Slovakia နိုင်တာကိုမြင်ကျင်နေဗျာဒိုင်းမဲ့ Ukraine ရဲ့ဘက်ကအနည်းဆုံးတော့တရေရသွားလိမ့်မယ်လို့ကျွန်တော်ထင်တယ်ကျွန်တော်တို့ဒီအုပ်စုကဘယ်သူတွေနောက်တစ်ဆင့်တက်မလဲဆိုတော့ပွဲစဉ်3ထီတောင်မှစောင့်ကြည့်ရလိမ့်မယ်လို့ကျွန်တော်ထင်တယ်နော်စောင့်ကြည့်ရလိမ့်မယ်လို့ကျွန်တော်ထင်တယ်ဒါကြောင့်လက်ရှိဒီမှာဆိုလို့ရှိရင်ကျွန်တော်ကတော့ Ukraine ရဲ့ဘက်ကအနည်းဆုံးတော့တရေရအောင်ကန်နိုင်လိမ့်မယ်လို့ကျွန်တော်ယူဆတယ်ပေါ့နော်ဆိုတော့နောက်တစ်သင်းကိုကျွန်တော်တို့ကြည့်မယ်နောက်တစ်ပွဲကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ပိုလန်နဲ့ဩစတြီးယားတို့ရဲ့ပွဲပါကဲမကောင်းစွာနဲ့အုပ်စုဒီမှာ Netherlands တို့ပြင်သစ်တို့လိုအသင်းမျိုးတွေနဲ့ဒါတက်အုပ်စုတွေကျွန်တော်တို့ကြာနေတယ်ပိုလန်ကကျွန်တော်တို့အနေနဲ့ Netherlands နဲ့ပွဲမှာတော်တော်ကောင်းအောင်ကစားနိုင်ခဲ့တာ Netherlands ကိုအဖက်ဖက်ကမရှင်းနိုင်ခဲ့ဘူးပေါ့နော်ဒါရက်လက်ရက်လက်နောက်ဆုံးတော့ Veikkausen နောက်ကျကိုနဲ့သူတို့ရှုံးနိမ့်သွားတယ်ဆိုပေမဲ့သူတို့ Netherlands ကိုတုံ့ပြန်ခဲ့ပုံတွေက Netherlands မထင်မဖြစ်နဲ့သူတို့တော်တော်လေးတိုင်ပတ်ခဲ့တဲ့နေရာမှာကျွန်တော်ပါတယ်ဆိုတော့ပိုလန်အနေနဲ့ဒါအဲ့ဒီလုံကဆိုလို့ရှင် Robert Lewandowski တို့ဘာလို့တော့မှကျွန်တော်ပါမလာဘူးပေါ့နော်ဆိုတော့ဒီ Austria နဲ့ပွဲမှာသူတို့ဘာလို့ပြနိုင်အောင်မလဲပေါ့တရားတစ်ခုကတော့ Austria ဟာကျွန်တော်လက်ရှိပိုလန်ထက်အများကြီးပိုကောင်းတဲ့အသင်းမှာကျွန်တော်ပေါ့နော်ပြင်းထန်တဲ့သူတို့တွေ့တယ်ကဲမကောင်းစွမ်းနဲ့သူတို့ Maximilian Wi-Fi ရဲ့တကူတွေနဲ့သူတို့အုံကိုနဲ့ပင်သူတို့ရှုံးနေတယ်ဆိုတော့ဒါမျိုးလို့ကစားပုံတွေဟာပြင်းထန်လို့အသင်းမျိုးကိုရှင်ကစားနိုင်ခဲ့တာပြင်းထန်အနေနဲ့ဘလောက်ပဲအထာနှီးတယ်ပဲပြောပြောအထမြင်နေပြော Austria ကကောင်းကိုကောင်းခဲ့တာဩစတြေးလျဟာတကယ်ကောင်းကိုကောင်းခဲ့တာဆိုတော့ဒါကြောင့်မနော်ရန်ကြီးရဲ့အတင်းကကျွန်တော်တို့ဒီပြင်သစ်လိုအသင်းမျိုးကိုတောင်းမှကဲမကောင်းစွာနဲ့ကျွန်တော်တို့ဒီဘယ်လိုပြောမလဲကဲမကောင်းမင်းတွေပြအောင်နော်အုံကိုနေပြင်သူတို့ရှုံးနေခဲ့တယ်ဆိုပေမဲ့လို့တကယ်တဲ့ကထိရောက်မှုတွေဟာဆိုလို့ရှိရင်သူတို့ဘက်ကတောင်းမှပို့ပြီးတော့ကောင်းခဲ့တယ်နော်ဂိုးပေါက်ကန်မှုရဆိုလို့ကျွန်တော်6ဂျင်လောက်ပဲရှိခဲ့တယ်ဆိုပေမဲ့ဂိုးပေါက်တက်တာလည်းပြင်သစ်နဲ့အရေးတွေ့တူတူပဲ3ဂျင်ကြီးရှိခဲ့တာဘယ်လောက်ထိအန်ဒီရဲ့များတဲ့အလုံးတွေကျွန်တော်တွေ့ရညှို့လို့တိတဲ့အတိုင်းပဲဒါကြောင့်မနော်ပြင်သစ်ကိုကျွန်တော်တို့ဒါကောင်းကောင်းကြီးဒုက္ခပေးနိုင်ခဲ့တယ်ဆိုတဲ့အသင်းမျိုးကပိုလန်ကိုတကယ်ရှင်ကစားတဲ့နေရာမျိုးမှာပြဿနာဖြစ်တဲ့နယ်လို့ကျွန်တော်မထင်ဘူး။တော့မထင်ဘူးဒီနေ့ပွဲမှာတော့ကျွန်တော်ကတော့ဒီ Euro 2024အုပ်ဒီပြိုင်ပွဲဒီမှာ Austria ကမထင်မှတ်တဲ့အဆင့်တစ်ခုထိရောက်နိုင်မယ်လို့ကျွန်တော်ကထင်ထားတာ။ဆိုတော့ Dark Horse အသင်းဖြစ်ကိုကျွန်တော်ကတော့မှတ်ယူထားတာ။ဆိုတော့ Austria အနေနဲ့ပိုလန်ကို2ဂိုးကိုမရှိလောက်နေတော့နိုင်သွားဦးမယ်လို့ကျွန်တော်ထင်တယ်။ဘယ်လိုကူကူနဲ့တော့ဖြစ်လာမှာမဟုတ်ဘူးပေါ့ဗျာ။နှစ်သင်းစလုံးကလက်ရှိမှာတတ်မှတ်မှန်ရသေးတဲ့အသင်းတွေမဟုတ်ဘူး။ဒါပေမဲ့လို့ Austria အနေနဲ့တခုရှိတာက Netherlands ကိုပြင်သစ်ကို3မှတ်စီရသွားပြီဖြစ်တဲ့အတွက်
တတိယနေရာအကောင်းဆုံးအသင်းဖြစ်နောက်တစ်ဆင့်ကိုတက်ဖို့တွေ့ဆိုလို့ချင်းသူတို့မှ chance ရှိသေးတယ်။ဘာလို့လဲဆိုတော့တကယ်လို့ပိုလန်ကိုတန်နိုင်အောင်ဆော့နိုင်ရင် Netherlands ကိုလည်းသူတို့အ ਨੇ ဆုံးတရေကြောက်အောင်ဆော့နိုင်နေမိတယ်မှာပါမှာ။ဘာကြောင့်လဲဆိုတော့သုံးမှတ်ကပိုလန်နဲ့ပွဲစဉ်မှာရပြီးတော့ပြင်သစ်လိုအသင်းမျိုးကိုတော့မှရှင်ကစားနိုင်ရင် Netherlands ဟာသူတို့ရဲ့ပြဿနာဖြစ်လိမ့်မယ်လို့ကျွန်တော်မထင်ဘူး။ဒါကြောင့်ကျွန်တော်အနေနဲ့ဩစတြီးယားကိုအများကြီးကျွန်တော်မျှော်လင့်ထားတယ်။ဒီပွဲမှာလည်းပိုလန်ကိုသူကောင်းကောင်းတုတ်ခပေးနိုင်ပြီးတော့နှစ်ကိုးပြလောက်နဲ့ကိုနိုင်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်ဩစတြီးယားရဲ့ဘက်က။ဆိုတော့ဒါကတော့လက်ရှိမှာကျွန်တော်ပေါ့နော်ဩစတြီးယားပွဲနဲ့ကျွန်တော်ပေါ့နော်ဒီဘာလို့ပွဲပေါ့ဗျာယူကရိန်းတို့ပွဲပေါ့ညီတို့အနေနဲ့ရောဘယ်လိုရလဒ်တွေထွက်ပေါ်လာမယ်ထင်ကြလဲဆွေးနွေးကြပါအောင်ကြည့်ရှုပါပြီးတဲ့ညီကိုများလုံးကိုကြည်သူများကြီးတင်ပါတယ်။